ဘာလဲဟာငါဒီမှာအိတ်နေတဲ့ဟာယူလုတ်ပိတ်ရမှာကောင်းကောင်းလေးတော့အိတ်ပြရစီဟဲ့နင်းညလေနင်းပွားစီလောက်တာနဲ့ငါအိတ်ရမဝသေးဘူးဟာဒီနေ့ကဗလက်တိုင်းလေးလေဟာငါကိုနဲ့ချိန်ထားရနေငါနဲ့အဖော်လိုက်ခဲ့ပြီးစမ်းပါဟာအပြင်ချင်းချပါလို့နင်းပိုင်ပြောစရာကောင်းမှနော်လိုက်ခဲ့နော်လို့လိုက်ခဲ့ပါဟဲ့ကမရဲ့တက်ထွက်ကောင်းတော့ပါပဲငါပိုင်ပြောစရာကောင်းမှဆိုပြီးနင်းအဲ့လိုမျိုးပြခေါ်နေဘယ်နှခါမှကိုမသိတော့ဘူးကောင်းပြီငါရေမိုးချိုးပြပြင်စင်အောင်မယ်နင်းအောက်ကနေစောင့်နေဟဲ့ငါပြီးပြီနင်းငါပိုင်ပြောစရာကောင်းမှဆိုပြီးနင်းတို့နှစ်ယောက်တည်းပြောက်မသွားနဲ့နော်အခါရတစ်ခါလဲမဟုတ်တော့နှစ်ခါလဲမဟုတ်10ခါလဲမကတော့ဒီကြားထဲငါ့ကိုအိမ်မှာလာခေါ်ရင်တော့ဟိုကကျွေးမယ်ဒီကကျွေးမယ်နဲ့တကယ်တော့အပြင်ရောက်နင်တို့နှစ်ယောက်ကြစားချင်တာစားပြီးငါကြောင်ရိုင်းထားကြတယ်အော်တကယ်ချင်းလေးရတယ်ဒီခါတော့အဲ့လိုမဖြစ်စေရပါဘူးနော်အဖက်သေးဆိုတော့နင်ချိတ်တိုင်ငါအကုန်ဝင်ကျွေးမယ်လေနော်ဒီခါတော့ငါယုံကြည်လိုက်မယ်ပြီးတာပဲကိုရေးဒီနေ့ကလေးကိုစလန်းစားပြီးငါ့ကိုဘေးမှာထားပြီးတော့နေကြတယ်အကောင်ကလေးတပေါတကယ်ပြောရနော်ပြီးမှအများကြီးဝယ်လို့ဆိုပြီးမစူအောင်နော်ကလေးဟိုဘက်မှာကလေးကြိုက်တဲ့ရေခဲမုံဆိုင်မယ်လာကိုတို့သွားရအောင်ကိုလာကလေးကဒီမှာထိုင်ကိုကဒီမှာထိုင်မယ်ငါထင်တဲ့ဇလန်းကတော့စပြီဟေးစိတ်ထုတ်လိုက်တာနော်ငါ့ကိုစားဖို့တော့မခေါ်ကြဘူးသူတို့မှာလာလိုက်တာကိုကရိုမန်တစ်သိစံတာပဲရှာကိုမင်းချစ်တယ်နော်ဟာဒီဘက်ကအတွဲကတမျိုးစိတ်ညရတဲ့ကို့တယ်လီဖန်နီဒီပန်းစည်းလေးကမင်းအတွက်အရန်လာပဲပန်းလေးက Oh my god ငါကဘာကြီးပဲပျောက်သွားတာလဲဟာအိမ်ပြန်ခြင်းနဲ့ဟိုအားလုံးငါအမားတွေပဲတွေ့ဓာတ်ပုံရမယ်နော်ဒီချာလေးပြုံးမယ်ရိုက်တော့မယ်လာကိုနောက်တစ်ပုံထည့်ရအောင်ခုနှစ်ကောင်ပဲရောက်သွားလဲဟာပန်းချန်တစ်ခုလုံးလဲပြည့်နေပြီငါဘယ်လိုက်ရှာမှမသိတော့ဘူးငါစိတ်ထုတ်လာပြီးတော့နင်တို့နှစ်ယောက်ဘဲမှာလားငါ့ကိုညာပြီးတော့ခေါ်တယ်အမှတ်မရှိငါလဲလိုက်တယ်အခုတော့ငါပဲကြံခဲ့တယ်